လောက luxury car ဖြစ်တယ်ဒီကားဒီဈေးမှာရှင်လို့ရတဲ့ကားမရှိဘူးချက်လေးနဲ့ဒီလိုနင်းလိုက်အာဒီရင်ဈေးတော့ကိုယ်ရောဂါတွေပေးပြီလို့တကယ်အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ပြောပြပေးသွားမယ့်ကားလေးကတော့အားလုံးသိပြီးသားဖြစ်တဲ့ BAIC ရဲ့ Magna International Company ကပူးပေါင်းပြီးတော့ထုတ်လုပ်လိုက်တဲ့ FX FLD အကြောင်းကိုပြောပြပါဖြစ်ပါတယ်โอเคဒီ FX FLD ကတော့သူ့ဈေးတန်းမှာဆိုလို့ရှိရင်ရွှေသမျှအကုန်ပါတဲ့ကားလို့ကျွန်တော်ပြောလို့ရတယ်လောက luxury grade ဖြစ်တယ်เนาะကျွန်တော်ဆိုရင်ဒီကားကိုမျက်စောင်းထိုးနေတာကြာပြီအခုဒီမှာ BNC ကနေပြီးတော့အခုကားတွေအသစ်ရောက်လာတဲ့အချိန်မှာအခုထပ်လာပြီးတော့စမ်းသပ်မောင်းလဲမောင်းမယ်အထက်အားကြီးလည်းထပ်တိုးသွားတဲ့ function တွေလည်းကျွန်တော်လေ့လာမယ်โอเคအဲ့တော့ဒီမီးလုံးဝင်ပြီးတော့မပြောင်းသွားဘူးပေါ့နော်ဒီကားမှာပြောင်းသွားတာလေးတစ်ခုရှိတယ်အရင်တော့ဒီ logo လေးက nickel လေးနဲ့ပဲလာတာအခုတော့ဒီ logo လေးကမီးပါလင်းသွားပြီအဲ့ဒါလေးကတော့ကျွန်တော်အနေနဲ့ဆိုရင်ပို့ပြီးသဘောကျတဲ့အချက်တစ်ချက်ဖြစ်သွားတယ်တော့ daylight ring လေးပါတယ် projector light နှလုံးပါတယ်အဲ့ projector light နှလုံးကဘယ်ညာတွေပါကစားလို့ရဒီအရှိကဒီညာလေးမှာဆိုလို့ရှိရင်လေးတကယ်ခွဲတဲ့အပေါက်လေးပါတယ်အဲ့အပေါက်ကအနောက်မှာလည်းတကယ်အပေါက်ပါဆိုလို့ရှင်ကတကယ်ကိုဟို sport mode တွေပါတယ်မှာဆိုတကယ်ပြင်းလို့ရမယ်ကားလို့မြင်တယ်ပတ်ချလဲစန်တာအကြောင်းပြောမယ်ဆိုရင်1 2 3ဆိုတာချိန်မာတွေ6လုံးပါတယ် 360 ကင်မရာပါတယ်အနောက်တင်မှာလည်းဆန်စာတွေပါသေးတယ်ဆိုတော့လုံးဝ safety အရာတွေဘာမှစိတ်ပူစရာမလိုတိုင်ယာမှာဆိုလို့ရှိရင်လည်းလုံးဝ dunlop ထည့်ပေးထားတယ် 245 45 R20 ring က20 size ကြီးထည့်ပေးထား ring ကနည်းတော့ ring မဟုတ်ဒါပေမဲ့ ring ကြီးပေမဲ့သူ့ကား size နဲ့ဆိုရင်အနေတော်ပဲ ring ကကြီးနေတယ်တိုင်ယာကြီးကအရင်ကြီးနေတယ်ဆိုတော့ခံစားချက်မျိုးမရဘူးเนาะ dunlop ထည့်ပေးထားတာเนาะတော်တော်စီအနာတော့ပါโอเคအဲ့တော့ဒီနားလေးမှာတခါလေးပြောပြရရှိွားတာကဘာကောင်းလေးလဲ။အာ CVD ကောင်းနဲ့လာတာ။ဒီကားတွေကကြတော့မှ DC အတွက်ကတစ်ပေါက်ဥပမာဆို AC အတွက်ကတစ်ပေါက်ပါပြီးသား။နောက်ပြီးတော့ဒီ Airfox မှာသုံးထားတဲ့အားသွင်းတဲ့ဤပညာတွေကတော်တော်လေးကိုမိုက်တာကိုတွေ့ရတယ်။ဘာဖြစ်လို့လဲဆိုတော့အရင်ဗီဒီယိုကြည့်ပြီးတဲ့လူဆိုသိလိမ့်မယ်။သူက VDL လည်းပါတယ်။ V2V ပါပါတယ်။ VA က VK ကိုအားပြန်သွင်းလို့ရတဲ့အခြေအနေတွေရှိတယ်။အဲ့တော့အရင်ဗီဒီယိုမှာဆိုရင်ကျွန်တော်အဲ့ V2V အားသွင်းပြတာလည်းရိုက်ပြတာတယ်။နောက်ပြီးတော့သူက level 1နဲ့ level 2ကလည်းတော်တော်လေးကိုမိုက်တာ။သူက level 1သုံးမဲ့ဆိုရင်ဒီတိုင်းလေးပဲသုံးလိုက်ရုံပဲ level 2သုံးမဲ့ဆိုသူ့ရဲ့အထိုင်အိမ်လေးရှိတယ်အဲ့အိမ်လေးတော့ဆွတ်လိုက်တာနဲ့အဲ့ level 2ဖြစ်သွားတယ် DC charger အကြောင်းပြောပြရတဲ့အချိန်မှာ AC charger အကြောင်းကျွန်တော်ပြောရအောင်မယ်เนาะဒီမှာဆိုလို့ရှိရင်မှာဒါ GPD AC charger လေးပါတယ်ဟို level 1 level 2ကြိုက်တာနဲ့သွင်းလို့ရတယ်အဲ့ဒါလေးကလည်းသူကဘယ်ညာခွဲပေးတာပေါ့ကွာညာဘက်မှာဆို AC ဘယ်ဘက်မှာဆို DC အဲ့တော့နောက်ဖုံးရောက်သွား FX FRD မှာအကြိုက်ဆုံးဟာတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့အခုမှကားတော့ဘောင်းမိတ်တည်းထည့်ထားတယ်ကားနာရောက်လာပြီဆိုထားပေါ်ဈေးကြီးပိုင်းဝယ်လာလက်ထဲမှာလူပစ္စည်းပိုင်းပြည့်နေဘာပါလာလဲဆိုတော့အောက်မှာဒီမှာ projector light ကနေပြီးတော့ logo လေးရယ်ကားနောက်ဘုံပုံလေးရယ်ပေါ်တယ်ရှုပ်လိုက်အဲ့ဒါလေးကိုဘာလုပ်ရမှာလဲဆိုတော့ချောက်လေးနဲ့ဒီလိုနင်းလိုက်လုံးဝသိပ်ပါဗျာသိလားဘာမှမလုပ်ပုံမှန်ဆိုကျွန်တော်တို့ကစ်ဆန်စာတွေပါတယ်တုံတောင်ကားတွေမှာကျွန်တော်တို့များသောအားဖြင့်တွေ့ရတယ်ဥပမာကစ်ဆန်စာလည်းတစ်ခါကျရင်တည့်ရတိုင်းပဲထိတာတွေမထိတာတွေဇလန်းတွေရှိတတ်တယ်အခုကတော့ဒီမှာလုံးဝရိုးရိုးရှင်းရှင်းပဲ projector light ကိုအပြင်ကိုထုတ်ပြီးထားလိုက်တယ်အဲ့မီးလေးကိုနင်းလိုက်တာနဲ့နောက်ဘုံပွင့်သွားပြီပွင့်သွားရုံပဲလားဆိုတော့ပွင့်သွားရုံပဲတတ်တတ်မဟုတ်ဘူးပြီးလို့ရှိရင်လက်နဲ့ဒီမှာတော့ခလုတ်တော့ပါတာပေါ့နော်ဒီခလုတ်ကိုနှိပ်လို့ရှိရင်နောက်ဘုံကပြန်ပိတ်မယ်တို့ပြီမယ်ဒါကိုပဲထပ်နင်းလိုက်ပိတ်သွားတယ်အဲ့တော့စောင်းဝဲဆက်တော့မယ်ကျွန်တော်တို့ကအာဆောင်းဝဲစစ်တာဆောင်းဝဲအောင်နေပေါ့နော်တကယ်တမ်းကားထုတ်လို့သူတွေအတွက်ကဒီဆန်ဆာတစ်ခုထည့်ပေးရတာဘာမှမဟုတ်ဘူးပို့ပေါ်ပါပါပဲအဲ့ဆန်ဆာတစ်လုံးကဘလောက်မှလည်းတန်ဖိုးမရှိဘူးတိုးပေမဲ့ဒါထည့်ပေးတာချင်းအပြင်စေတနာပါတယ်လို့ကျွန်တော်ကခံလာနော်အဲ့ဒါလေးကိုတော်တော်သဘောကျတယ်โอเคအဲ့တော့ပြောပြရရင်ထက်ရှိသွားပြီဒီအနောက်မှာဆိုလို့ရှိရင်လည်းဆန်ဆာ6လုံးပါတယ်နော်ဒီဘက်မှာ3လုံးဒီဘက်မှာ3လုံးပါတယ်ဒီပေါ်မှာ spoiler တစ်ထပ်ပါတယ် spoiler မှာလည်းမီးတန်းတန်းပါတယ်ပြီးနောက်ထပ်ကြိုက်တာဒီ Airfox ဆိုတဲ့စာတန်းရဲ့အပေါ်မှာဒီမီးတန်းလေးကလည်းအပြစ်အဲ့ဒါလေးကတော်တော်လားပြီးရင်ဒီလိုမီးတန်းနှစ်ထပ်ဖြစ်နေတဲ့ပုံစံလေးကတော်တော်လေးကြီးလို့ကောင်းတယ်ဗျပြီးရင်ဒီမှာ FX ဆိုတာပါတယ် BIC ပါတယ် FRD ဆိုတဲ့စာတန်းလေးပါရိုးရိုးရှင်းရှင်းနဲ့လာတယ်ဗျဒီကားလေးကโอเคအဲ့တော့အတွင်းကသွားကြည့်အောင်โอเคအာကားနားရောက်လာလို့ရှိရင် door lock တွေပါပြီးဖွင့်စရာမလိုဘူးတခါတည်း door lockออโต้ဖွင့်မိသားဖြစ်တယ်ဘက်မှန်လည်းဖွင့်မိသားဖြစ်တယ်အော်ဘက်မှန်ဆိုလို့ဒီမှာ 360 ကင်မရာလည်းပါတယ်เนาะโอเคအဲ့တော့ကျွန်တော်တစ်ချက်စိတ်ပူတာကလေဒီအထက်ကနေထွက်လာတဲ့တကားလက်ကင်ပေါ့เนาะကင်ရတဲ့ feeling ကြီးညာဘယ်လိုများရှိပြီလဲ portrait shoot ကြီးညာဖြစ်မလားတော့ကင်ကြီးလိုက်တဲ့အချိန်မှာလုံးဝတောင်းတောင်းနေနေပဲလုံးဝတောင်းတောင်းနေနေပဲကျွန်တော်အရင်တော့ကိုယ့်အတွေးပေါ့เนาะဟောဒီလိုမျိုးထွက်လာတဲ့လက်ကင်ကြတော့တိတ်ပြီးတော့အဆင်ပြေပါမလားဟောမယုံလို့ရှိရင် BIC show တော့မှာလာပြီးတော့စမ်းကင်ကြီးလိုက်เนาะ fight โอเคကားလည်းဝင်
ကားထဲကိုရောက်လာပြီကားထဲကိုရောက်လာတဲ့အချိန်မှာမိုက်တာเนาะမှာ welcome light ကဒီမှာသူ Airfox Airfox ဆိုတဲ့ logo လေးကို projector light နဲ့ဒီမှာတစ်ခါတည်းပြထားပြီးသားเนาะ built in ပါပြီးသားပြန်ဝယ်ထည့်ရမလို့เนาะအဲ့ဒါလေးကတော်တော်လေးစိတ်ချမ်းသာဖို့ကောင်းတယ်နောက်ထပ်တစ်ချက်ကဒီမှာ speaker ကိုကြည့်လိုက်လို့ရှိရင် Harman Kardon ရဲ့ Infinity series ကိုထည့်ပြီးသားလား speaker ဤပဲ12လုံးပါတယ်နော်လုံးဝဖွင့်လိုက်ရင်လုံးဝ share ကြီးဖြစ်မှာဒါဖွင့်လို့မရဘူးနော်တော်ကြာဇူဇူနဲ့ညှိပါလေအဲ့တော့အခုလဲဒီမှာကားပေါ်ရောက်တာနဲ့ဘာလို့စမြင်ရလဲဆိုအမအရှိတက်တက်မှာ HUD display ကိုတန်းမြင်ရတယ်ဗောလုံးဝထင်းထင်းရှားရှားကိုမြင်ရတာဒါတိရကားကလုံးဝသိပ်ပံများသေးတယ်နည်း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 လေးပြောင်းသွားတော့ရှိရောနော်မတ်ဆက်ချဲ၄လုံးဖြစ်သွားပြီအဲ့တော့မတ်ဆက်ချဲလေးဟိုးမကားပေါ်မှာရေကူးလေးလုံနေနေနဲ့စိန်ခံရမှာဗောနော်မတ်ဆက် style ကလည်း၈မျိုးပြောင်းလို့ရရှင်မျိုးပြောင်းလို့ရတာဖြစ်တယ်အဲအခုဒီမှာအနောက်မှာစပြီးတော့ဒီလိုလိုသွားနေပြီအာစိန်ပဲတော့ဟိုမောင်ဖြိုးဆိုခုနကားပေါ်မှာမစိန်ဘူးဘာလုပ်နေရလဲမဟုတ်ဘူးလေတက်ဆက်ရှင်ကြည့်အောင်နေနေတာတက်ဆက်ရှင်ပြင်ပတ်စံပေးရမယ်လကားမရအောင်နော်ကိုဖြိုးနော်အဲ့ဒါရှိတယ်ပြီးရင်အဲကွန်းနေအကုန်လုံးကဘယ်ညာတက်တက် separate ခွဲပြီးထားတာဖြစ်တယ်ကို temperature ကိုကြိုက်တဲ့လောက်ရွေးချယ်လို့ရဥမာထားပါဗျာကျွန်တော်ကအေးနေတယ်ဟိုဘက်ကလူကပူနေတယ်ဆိုလို့ရှိရင်သူ့ temperature နဲ့သူကြိုက်တဲ့လောက်ချိန်လို့ရနောက်ထပ်တစ်ချက်ကြိုက်တာက air con လေပေါက်ကလက်နဲ့သွားကင်လို့လည်းမရဘူးကင်စရာလည်းမလိုတော့ဘူးเนาะအကုန်လုံးကိုဒီမှာမိမိလက်နဲ့ပဲဒီမှာ touch မှာအကုန်လုံးရွှေ့လိုက်ရုံပဲเนาะ air con လေပေါက်ကလုံးဝအပြောက်ဟိုဘက်ထိတ်ကနေဒီဘက်ထိတ်ဒီလုံးဝအပြောက်ဖြစ်သွားတယ်ဘယ်နာမှမန်းဒီလိုနိုင်ပြီးရှာလို့လည်းမရအောင်เนาะလက်နဲ့လည်းလုံးလို့မရအောင်ဒီ screen ထဲကနေပဲသွားပြီးတော့အကုန်လုံးကိုရွှေ့ရအောင်နော်အဲ့ဒါလေးကတော်တော်လေးအားသာချက်ရှိတယ်ပြီးလို့ရှိရင်ဒီမှာအခုသုံးထားတဲ့လေသာတွေအကုန်လုံးက special လေသာကိုသုံးထားတယ်ဒီထိုင်ကုန်တွေရောဒီ site ကပါတွေမှာသုံးထားတဲ့လေသာလုံးဝ premium ဆန်မပြောမရှိနဲ့မယုံလို့ရှိရင် VND showroom မှာ Airfox FRD ရှိတယ်လာကြည့်လို့ရတယ်နော် okay အော်နောက်ထပ်တစ်ချက်ကထိုင်ကုန်ကအပူရောအေးရောပါတယ်ရှေ့နှစ်ဖက်ကအနောက်မှာဆိုလို့ရှိရင်အပူပါတယ်နော်အဲ့တော့ကျွန်တော်အတွက်ဆိုအဲ့ဒါတော်တော်အဆင်ပြေတခါကျရင်ခီးသွားတာများလို့ရှိရင်ကြောကြိုးတွေပါပူလာတာရှိတယ်ဒါတိကကြိုးတွေပါပူလာတဲ့ခါမှာဆိုအေးလေးဖွင့်လာလိုက်တာလူလဲတတ်တာတာပေါ့နော်နော်ဒီကားနဲ့ခီးသွားဖို့ကြိုးစားအောင်မယ်နော်ကျွန်တော်ဥမာမန္တလေးကအကူမိုးကြီးတို့တုံးနေကြတဲ့ကကျွန်တော်မျက်စိကြရနေတာနော်ကျွန်တော်အခုတည်းကမောင်းမကြည့်ရသေးဘူး highway မမောင်းကြည့်ရသေးဘူးပေါ့နော်ဒီကားကိုနော်မောင်းကြည့်ဖို့လဲကျွန်တော်ကြိုးစားပါအောင်မယ်ဒါမဲ့သူက message ချက်ကတစ်ခုံနဲ့မဟုတ်နော်နှစ်ခုံနဲ့လည်းမဟုတ်လေးခုံလုံးပါဒီအလဲမှာဆိုလို့ရှိရင် gear ram မရှိတော့ဘူး gear ram မရှိတော့ဘဲနဲ့ဘာပါလဲဆိုတော့ဒီမှာဖုန်း wireless charger တွေပါလာတယ်ပြီး 50 watt နောက် fast charger တွေပါတယ် Apple CarPlay တွေ built in ပါပြီးသားဖြစ်တယ်ဆိုတော့ဘာမှစိတ်ပူစရာမလိုပြီးရင်အဲ့တော့ gear ram ကဘယ်ရောက်သွားလဲဆိုတော့ gear ram ကဒီနေရာမှာပဲရောက်သွားပြီဒါ gear ram ပဲအခုဒါ brake နေပြီးတော့အောက်ကိုစိုက်လိုက်တယ်ဆိုလို့ရှိရင်ကားအရှိမောင်းလို့ရပြီအော်အပေါ်တင်လိုက်ရင် all ဖြစ်သွားပြီ 360 camera တွေပိုင်းနဲ့မှနောက်ကို show လို့ရပြီဒါလေးပဲနော်ပြီးတော့ဒီကားမှာ power button မပါလာတော့ဘူးပါဘက်တာမပါလာတော့ဘူးဆိုတော့ခုနကလိုပေါ့နော်ကျွန်တော်ကားထားကက်လာရင်လည်းတကားကိုဖွင့်ပေးတယ်လက်ကင်ကိုထုတ်ပေးတယ်ကားထဲတက်လိုက်ပြီဆိုရင်စတန်းမိုင်ဖြစ်သွားပြီ brake တစ်ချက်နင်းလိုက်လို့ရှိရင် ready သွားမယ်ဆိုသွားလို့ရပြီအပြင်နော်အဲ့ဒါလေးကအလုံးမရှုပ်တော့ဘူးပေါ့ဗျာအဲ့တော့လူတွေကမေးကြရှိအဲ့တော့ကားထဲမှာပဲထိုင်နေမယ်အဲဆက်ကိုဒီတိုင်းပိတ်ချင်ရောပိတ်လို့ရတာဆိုရတယ်ဒီမှာ P ကိုနှိပ်တဲ့ button လေးရှိအဲ့ button လေးကို5စက္ကန့်နှိပ်ထားလိုက်ရင် shutdown ဖြစ်သွားပြီစမ်းကြည့်အောင်2 3 4 5အဲရှာတောင်းဖြောက်သွားတယ်တချို့ကြတော့လည်းဘာမှမသိဘူးပေါ့နော်ကားထဲမှာထိုင်နေပြီးတော့ကားကိုဘာ function မှအလုံးမလုပ်ဘဲနဲ့စက်တွေပါရက်ထားခြင်းနဲ့ဆိုရင်အဲ့လိုရက်လို့ရတယ်ကျွန်တော်ကတော့ဗျာ EV ဗျာဘာကိစ္စစက်ကရက်ထားအဲ့တော့ပြန်နှိုးမယ်ဆိုလည်းလွယ်တယ်ဘာမှလုပ်စရာမလိုဘူး brake လေးတစ်ချက်နင်းလိုက်ရောပဲဒါ standby ပြန်ဖြောက်သွားပြီပေါ့နော်အဲ့တော့ CRN ကလည်းဘာပြောစရာလေးရှိသွားလဲဆိုတော့ CRN ကလည်းအပူပေးလို့ရတယ်ရာသီဥတုအေးနေပြီမဲ့ချစ်သူလက်လေးကိုကင်ပြီးကားမောင်းရတဲ့ feeling မျိုးရတယ်မျိုးရင်ကားဝယ်ပြီး CD เนาะအဲ့တော့ပြီးလို့ရှိရင်ဒီ CRN ပတ်ချာလေးကတော့ trade အများကြီးပြောစရာမရှိဘူးเนาะ model မြင့်ကားတစ်စီးမှာပါနေကြတိုင်းပဲမှာ mood တွေ change လို့ရမယ်เนาะဖုန်းခေါ်တာခြားတယ်စသည်ဖြင့်ဒီလိုမှာ maintenance တွေ information တွေဒီမှာ digital cluster မှာ change ရတာပေါ့เนาะဒီကနေပြီးတော့ရွှေ့လို့ရှိရင်ဒါတွေကတော့ဒါပုံမှန်ကားလိုပဲတိတ်အများကြီးအထူးခြားကြီးပြောစရာမရှိဘူးပြီးရင်ဒီဘက်မှာဆို wifi ရဲ့ signal ကိုဒီဘက်မှာတခုတည်းနဲ့ထားပေးတာရပါတော့ဒီ CRN ရဲ့အပြင်ဒီဘက်ဘယ်ဘက်မှာပေါ့နော်ကားမီလုံးအဖွင့်ပိတ်ခလုတ်ကို physical ခလုတ်သီးသန့်ထည့်ပေးတာအဲ့ဒါတော်တော်လေးအဆင်ပြေတယ်ခုနကသူကားကို shutdown လုပ်လိုက်တယ်မလား shutdown လုပ်လိုက်တဲ့အချိန်မှာနောက်ကမှဆက်ချဲပိတ်သွားကားကိုအခု brake ပြန်နင်းလိုက်တဲ့အချိန်မှာ message ချဲအော်တိုပြန်ပွင့်တယ်တခါတည်းအခုအနောက်မှာဂလီဂလီဂလီလုံးတယ်အဲ့ဒါလေးကတော်တော်သဘောကျပါတော့ပြီးလို့ရှိရင်ဒီက panoramic sunroof ဖြစ်တယ်ဟိုမှာဟိုးနောက်ထိနော်သူ့ sunroof ကြီးကမိုက်တယ်ဒါပေမဲ့ဒီ sunroof ကတော့ဒီမောင်းတဲ့လူကတော့တိတ်ပြီးတော့ခံစားလို့မရဘူးဒီလိုကြည့်ပြီးမောင်းလို့မရဘူးနော်ရှုပ်ရှုပ်ပါလိမ့်မယ်ဒီလိုကြည့်ပြီးကားမောင်းရင်ရှုပ်သွားလိမ့်မယ်ဒီအနောက်ကလူတွေအကုန်လုံးကဒါကြီးကိုကောင်းကောင်းခံစားလို့ရတယ်အဲ့တချက်ကမိုက်တယ်ပြီးရင်ဆန်းရူကြီးပဲမဟုတ်ဘူးအဲ့ဆန်းရူကဖွင့်လို့ရရှေ့ကင်မရာနောက်ကင်မရာပါတဲ့အပြင်ကားထဲမှာပါကင်မရာတစ်လုံးပါသေးတယ်ဟမ်ဒီမှာ
နော်ခါးထဲမှာကင်မရာတစ်လုံးပါပြီနော်ကင်မရာတစ်လုံးပါတယ်ပြန်အဲ့ကင်မရာနေဘာလို့လို့ရလဲဓာတ်ပုံနဲ့ရိုက်လို့ရနော်ဓာတ်ပုံရိုက်မယ်ဆိုရင်ဒါလေးနေလိုက်ဟဲ့အဲ့တော့ဓာတ်ပုံပါပါပြီနော်ဒီကားဝယ်တဲ့လူကတော့စိတ်တော့ကျွန်တော်ညံ့ပါနော်စီးသောပုံရိုက်ပါလဲတွားကြီးဖြဲပြီးလက်ကြီးနှောင်းချောင်းထောင်ကြီးပါပါနော်မတတ်နိုင်ဘူး sorry ပါကွယ်ကိုယ်ကပဲဖြတ်လိုက်ပါတော့ရှိုးရလူဖြတ်ပေးလိုက်ပါလိမ့်မယ် screen က 4K display နော်လမ်းမ20လောက်ဝင်တာ 4K display သုံးမိတာဒီမှာ Apple CarPlay တို့ဘာလို့ built in ပါပြီးတာဘာမှစိတ်ပူကြမလို့เนาะတခါလေးချိတ်လိုက်ရောပဲเนาะအဲ့ဒါလေးတွေကဒါဒီကားမှာတော်တော်လေးကိုအားသာတဲ့အချက်တွေလို့ပြောလို့ရတယ်ဗျဒီကားမှာအထူးသဖြင့်နောက်ထပ် function လေးတစ်ခုပါတယ်အဲ့ဒါဘာလဲဆိုတော့ Brick Forest ဆိုပြီးတော့ပါတယ်เนาะအဲ့ဒါလေးကဒီ home screen ထဲမှာဆိုပါပြီးတာဒါလေးတစ်ချက်နှိပ်လိုက်အောင်လောက use လေးနဲ့เนาะဒီမှာအလဲက infotainment screen မှာလဲဘာတွေပါသွားလဲဆိုတော့မသိရင်တော်တဲ့ရောက်သွားသလိုပဲအဓိကတော့ဒီ screen မှာပြရတာကတော့ဘယ်သူမှမစိုးပြလို့ရတာပေါ့ဘာပဲဖြစ်ဖြစ်တင်ပေးလိုက်လို့ရဒါပေမဲ့အဓိကကဘာလဲဆိုတော့လေလေကားထဲမှာသွားနေတဲ့လေအကုန်လုံး PM 2.5 လောက်အဆင့်ကိုသူကတန့်စင်ပေးလိုက်လုံးဝတဘာဝကြီးကိုထိတွေ့ရမယ်ဆိုတဲ့ feeling မျိုးရတယ်လေတန့်စင်စနစ်ဒီလည်းကောင်းသွားတယ်အဲ့တော့ကားထဲမှာထိုင်ပြီးတော့ပထမကြိုင်တော့ရှိတာပေါ့ဗျာဟိုကားမောင်းနေတဲ့အချိန်မျိုးမဟုတ်ဘဲနဲ့မောင်းတဲ့လူအနေနဲ့ပြောပါဦးနော်ကျန်တဲ့လူကိုပြောတာမဟုတ်ထိုင်ပြီးတော့ထားပါတော့ပင်လယ်ကြီးကိုကြည့်တာဖြစ်ဖြစ်တောင်ကြီးကိုကြည့်တာဖြစ်ကြည့်ပြီးတော့ဒီမှာလေးသန်းစင်စနစ်လေးနဲ့ကားထဲမှာထိုင်နေလိုက်လို့ရှိရင်ကျမကြီးတို့ကလည်းကောင်းတယ်လုံးဝ feeling ကလည်း vibe ကလည်းရေးလည်းမိုက်တယ်အခုဆိုရင်ဟာလုံးဝမာဆယ်ရှယ်လေးကလည်းဖွင့်လာတယ်အိုးကိုဖြိုးပြောတာဟုတ်တယ်အဲ့တော့ကောင်းကောင်းမစင်းနေတာလားမသိအခုလုံးဝ share ပဲအခုရိုင်းနေတဲ့တန်းလန်းတော်မှာ feeling ကယောဂါတက်တယ်ဒီမှာနော်ကားပေါ်မစင်းညင်တဲ့ယောဂါတက်တာပေါ့ကွာလုံးဝဒီမှာ share ပဲအာ music လေးနားထောင်လိုက်ဒီမှာလေးသန်းစင်စနစ်ကလာတဲ့နော်တန်းစင်တဲ့လေလေးကိုရှူလိုက်နောက်ကမာဆယ်ရှယ်လေးကိုခံစားလိုက်ဆိုလို့ရှိရင်လုံးဝ share ပဲနော်ဒါပေမဲ့ share နေလို့မရအောင်လို့ဆရာရှိတာဆက်လို့အောင်ပေါ့နော်ပိတ်လိုက်အောင်ပါဒီမှာနေကာရှိတယ်နေကာမှာမှန်ပါတယ်မှန်တော့ဒါတော့ဘယ်ကားမစိုးပါအဲ့မှာထပ်ပြီးတော့ထူးထူးခြားခြားပါလာလေးကတော့ဒါ make up light ပြီးပေါ့နော်ဒီလိုလေးအဲ့ဒါ driver ဘက်ကော passenger ဘက်ကောပါအာဒီဘက်မှာမာဆုမလမ်းမှာတွားရင်းနဲ့ make up ဒီဘက်ကြီးပြင်မယ်ဆိုရင်ပြင်လို့ရ Okay ပြီးတော့ဒီ signal ခလုတ်ရဲ့အောက်မှာနောက်ထပ်ခလုတ်တစ်ခုပါအဲ့ဒါဘာဆို cruise controlcruise control ကိုမှတခုတီးတန့်ပေးလိုက်တာဖြစ်တဲ့အတွက်ဒီမှာသွားမရှုပ်တော့ဘူးပေါ့နော်။တော့တခါရရင်ကျွန်တော်တို့ဇုံမီခလုတ်တွေပါလိုက်ရှာတယ်။ရှာပြမလို့ဒီမှာဇုံမီခလုတ်ကြတော့ touch လေးလုပ်ပေးရတယ်။ဒါပေမဲ့ကောင်းတာကအဲ့ဇုံမီခလုတ်သွားနေမှာတောက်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 အတန်ကိုအတန်ထည့်ပေးတာ။အတန်ထည့်ပြီးတော့ကျွန်တော်တို့အခုကမှန်းလို့ရတယ်ပေါ့နော်။ဇုံမီပွင့်နေလားမပွင့်နေဘူးလားဆိုတော့မှန်းလို့ရတယ်။ဒါပဲပြီးသွားပြီ။ဒီမှာ parking brake ခလုတ်လေးပါတယ်။နှိပ်လိုက်ရောပဲ။အဲ့တော့အရှိန်အခါတော့ဒါစုံတလောက်ဖြစ်သွားပြီအဲပြီးလို့ရှိရင်ထပ်ပြောရမယ်ဆိုဒီအလဲမှာတည်စီထားလို့ရတဲ့နေရာလေးရှိသေးတယ်ဒီအောက်မှာပြီးလို့ရှိရင်ဒီလက်တင်မှာလည်းအထက်မှာမီးလေးတောင်ပါသေးတယ်မိုက်တယ်သူကတကယ်ပစ္စည်းပိုင်းမမြင်ရပါဆိုလို့ပေါ့နော်အထက်မှာမီးလေးပါထည့်ပေးတာโอเคအဲ့တော့အလဲကန်းသွားကြည့်အောင်နောက်ခါတစ်ခါမှဝင်ထိုင်မကြည့်ဘူးပေါ့နော်ဆိုတော့တကားပြည့်တဲ့အတန်လည်းမိုက်တယ်နော်တောင်းလေးရှိတယ်နော်အဲ့ဒါလေးကလည်းအသာတဲ့အချက်လိုပဲပြောဒါပေမဲ့ဒီကားက luxury grade ဖြစ်တယ်နောက်ပြီးတော့ကျွန်တော်ပြောပြောနေကြလို့ပဲဒီကားဒီဇင်းနဲ့မှာရှင်းရမယ်ကားနည်းနည်းရှားသွားပြီတော်တော် quality မြင့်တာကိုတွေ့ရတယ်เนาะโอเคအဲ့ဒါကြီးကနောက်မှာပေါ့เนาะအဲကျွန်တော်ဆက်ပြောပြမယ်အတွင်းကန်းထိုင်ကုန်နေပါတယ်လေခုနအရှိရနေအကုန်တူတူပဲအဲပြင်ဒီမှာသူ့ logo လေးလည်းပါတယ်ဒီနောက်မှာမီးလေးလည်းပါအဲ့မီးက touch နဲ့เนาะဒီမှာအဖွင့်ပိတ်က touch နဲ့လာဘာကလုံးမှမပါတော့เนาะလုံးဝသိပ်ပန်နေပြီးလို့ရှိရင်ဒီနောက်မှာ round air ကုန်းကိုဒီကားမှာနည်းနည်းပို့ပြီးအားတာတာအပေါ်သွားမှာလားဒီအောက်ကိုထွက်မှာလားလေကောကူမှာ control လုပ်လို့ရတယ်ပြီးလို့ရှိရင် volume control ပါဒီပေါ်မှာ touch လေးနဲ့ပါအခုကကျွန်တော်တို့ဘာမှမဖွင့်တာတော့တခုခုသာဖွင့်နိုင်ရဆိုရင် volume control နဲ့ကျွန်တော်ဒီမှာဒီ touch ကိုနှိပ်ပြီးတော့ကျွန်တော်ကစားလို့ရတယ်เนาะအဲ့ဒါလေးကအားသာမေ့ပါကွာရှေ့ကနေပြီးတော့မှဖွင့်ခဲ့လိုက်မှာ message ချဲလေးဒီမှာမှဇိန်နဲ့ထိုင်ရမှာเนาะဒီခုံနေပါအကုန်လုံး message ချဲပါတယ် message ချဲလေးလုံးသလုံးပါဒီအလဲတော့မပါဘူးပေါ့ဗျာเนาะအဲ့ဒါလေးတစ်ချက်ရှိတယ်ဘာလို့ဆိုအလဲဒီပါကြောတတိယပိုင်းစီးပါလေဒီမှာလက်တင်နဲ့အာလက်တင်ကိုချပြီးစီးပါဒီလိုစီးပါအာဒီမှာဇိန်ပဲเออชื่อมาจนถ่ายเนี่ยอเนถาหลอกกูก้าวท้าอ่ะอนาคตมาจนแท้ถ่ายတော့ดูว่าดิมาตะถั่วหลอกกว่าดิไอ้อเนถาရှိတယ်โอ้ๆเนาะဒီကမှာပါလေးပါတယ်อ่ากัปโพราလေးပါတယ်ပြည်ဒီมาတခါပစ္စည်းแท้ๆလို့ရပြီတယ်เนาะပိတ်လိုက်မယ်ခုနကတော့ကျွန်တော်ဒီစမ်းရှိတ်ကြီးဖွင့်လာမှာဆိုရင်ဒါကြီးကလုံးဝအပြင်ဖြူကြီးကိုလုံးဝအကောင်းကြီးကိုကြည့်ခံစားလို့ရပါတယ်ဒီမှာဟာစိတ်နော်အဲ့နောက်ပြောထိုင်ရတာမိုက်တယ်เนาะတောင်းတောင်းကြီးဖြစ်မနေဘူးဒီလိုခုံကဒီလိုတောင်းတောင်းကြီးဖြစ်မနေဘူးဒီလိုမျိုးလေးလုပ်ပေးတာခုံကစိန်နဲ့ဒီလိုထိုင်လို့ရတာကွာ BNC ရတော့ကို့ရောဂါတွေပေးပြီလို့တကယ်အဲ့တော့ဒီဗီဒီယိုကြည့်တဲ့လူတွေကနည်းနည်းတော့တန်เนาะဦး review သဘောမျိုးလည်းကြည့်ရတယ်ပြီးရင်ဒီကားတစ်ခါလည်းကျွန်တော်တို့စမ်းမောင်းကြည့်လိုက်အဲ့တော့အနောက်မှာခုနကတော့ကျွန်တော်တို့ကြည့်ခဲ့တဲ့အချိန်မှာနည်းနည်းလေးလိုသွားတာရှိအဲ့ဒါဘာလဲဆိုတော့
ကာဂို space ကတော်တော်ကျယ်တာကိုတွေ့ရတယ်အနည်းဆုံးမဆန့်ဘူးဆိုရင်ခေါင်းအိတ်နဲ့အိတ်လောက်ကတော့ချောင်ချောင်လေးဆန့်တယ်ပြီးလို့ရှိရင် power socket လည်းတစ်ခုပါတယ်အဲ့ power socket ကဘယ်လောက်လဲဆိုတော့220 volt ကို 2.2 kilowatt ထိပေးသုံးတာအဲ့ဒီ socket ကနော်တော်တော်လေးကျန်တယ် air con တစ်ကောင်းနှလုံးလောက်ဖွင့်လို့ရတယ်အကျန်းမြင်ပြောပြပါတော့တကယ်တော့အဲ့လောက်အများကြီးတော့လည်းဘယ်သူကသုံးမှာ okay အဲ့တော့ကြာဒီက test ride သွားမှာပါโอเคแบตเตอรี่ capacity 64.5 kWh ရှိတဲ့เนาะ Airforce FRDE ကိုစပြီးစမ်းမောင်းကြည့်နေပါပြီသူစတဲ့အတိုင်းဆိုလို့ရှိရင်ကီလိုမီတာဘယ်လောက်သွားလို့ရလဲဆိုတော့688ကီလိုမီတာသွားလို့ရတယ်မိုင်အနေနဲ့ပြောမယ်ဆို428မိုင်သွားလို့ရတယ်လို့ရေးထားတယ်ဒါပေမဲ့အဲရာသီဥတုပေါ်ရဲ့နင်းတဲ့ခြေောက်ပေါ်ရဲ့အဲကွန်ဘယ်လောက်ထိသုံးနေဆိုတဲ့ပေါ်ရဲ့အဲ့ဒါကြီးပေါ်မူတည်ပြီးအပြောင်းလဲအနည်းငယ်ရှိနိုင်တယ်ဒါပေမဲ့တကယ်စမ်းမောင်းကြည့်ရင်တော့ဘယ်လောက်ရမလဲဆိုတော့စမ်းမောင်းကြည့်မှာပဲသိမှာဒါပေမဲ့အခုလောလောဆယ်ကောက်ပေါ်တက်ပြီးတော့စမ်းမောင်းကြည့်တဲ့ feeling မှာအခုဆို eco mode လေးနဲ့ကျွန်တော်မောင်းနေတာ eco mode နဲ့မောင်းတာကိုအရသာတော်တော်တွေ့နေเนาะကောက်ပေါ်မှာလူ9ယောက်ပါတော့ဒီနေ့เนาะမဟို BNC ကအခုတယောက်လဲပါတယ်เนาะကျွန်တော်တို့4ယောက်နဲ့ဆိုအဲ total 9ယောက်ပါအဲ့9ယောက်ကိုမလုံးမမနေဘူးမော်တာလည်း160ကီလိုဝက်ဆိုတော့သူ့ကားနဲ့မော်တာနဲ့ကားပေါ်လူဝိတ်နဲ့ဘလုံးမမနေဘူးအခုဒါအီကိုမုန်းနဲ့မောင်းနေတာတော့ရတာတော်တော်တွေ့နေအဲ့မှာနောက်ထပ်တစ်ချက်ကြိုက်တာဘာလဲဆိုတော့ blind spot detection မီးလင်းရုံနဲ့မကောက်ဘူးအတန်မှာပေးတယ်အခုဒီမှာကြီးအဲအဲ့ green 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 အတန်ကကြတော့ကျွန်တော်အစ signal အတန်မှန်နေတာ signal အတန်မဟုတ်ဘူးဘေးနားမှာ blind ထားပါတော့ညာဘက်ကိုကျွန်တော်က signal ရိုက်လိုက်တဲ့အချိန်မှာညာဘက်မှာကားရှိနေရင် blind spot ကနေပြီးတော့အလုံးလုံးပြီးတော့အဲ့အတန်ထွက်တာအဲ့တော့ပို့ပြီးတော့ notice ဖြစ်တယ်ဗျာဒီလားเนาะအဲ့လေးကတော်တော်မိုက်တယ်အဲ့တော့ကောက်နင်းလိုက်ရင်ဘယ်လိုနေမလဲဆိုတော့ကဲကင်နာเนาะအာပါသွားတာပဲသူ့အနေနဲ့เนาะ eco mode မာရင်ကိုတော်တော်ဟုတ်နေ comfort mode လေးပြောင်းပြီးတော့ထပ်ပြီးတော့နင်းကြည့်တာပေါ့เนาะ comfort mode ကိုပြောင်းပြီးတော့ကောက်နင်းလိုက်တဲ့အခါမှာလက်ကလေးပါသွားတာကိုတွေ့ရတယ်เนาะ eco ကခုနကတော့ပါတော့ပါတယ်ဒီ comfort လိုမျိုးအားမပါဘူးစပော့မုတ်ချင်းကြီးလိုက်စပော့မုတ်ချင်းကြီးလိုက်တဲ့အချိန်မှာ reverse charging ကအလုံးမလုပ်တော့ဘူးပိုတော့တိတာသွားတယ်ဒီမှာဘာမှမနေရသေးဘူးစပော့မုတ်ကိုချိန်လိုက်ရုံပဲရှိသေးတယ် reverse charging အလုံးမလုပ်တာဖြစ်တယ်ကားကိုဒီလိုမျိုးအနောက်ကိုပြန်ဆွဲထားရဆိုတဲ့ feeling မရတော့ဘူး comfort မှာတော့ရတယ်စပော့မှာမရတော့ဘူးเนาะအဲ့ဒါတစ်ချက်ရှိတယ်မီးပွိုင်းမိတယ်မီးပွိုင်းလွတ်ရင်ဟုတ်တယ်သူစားတဲ့အတိုင်းပဲ 8.5 second နဲ့100 km ကိုရောက်တယ်ဆိုတော့ acceleration ကတော့ဖြစ်နိုင်တယ်လောကငေါက်ကနေပါသွားတာเนาะဒါပေမဲ့ तू ကတော့ motor က 150 kW ဖြစ်ပြီးတော့ car size ကနည်းနည်းကြီးနေတာဖြစ်တဲ့အတွက် acceleration မှာ6 second လို့ပြောတော့မဝင်ဘူးဒါပေမဲ့သူ့ကလောက် size အကြီးကို motor 150 kW နဲ့မှာခုနကပြောသလိုမျိုး 8.5 second နဲ့တရားကိုရောက်မယ်ဆိုတာကြီးကတော့ဒါဖြစ်နိုင်တယ်ခုနကကောက်နင်းလိုက်ရင်လည်းကြောလုံးဝကဒီလိုကတ်သွားเนาะအဲ့ဒါလေးကတော်တော်လေးအားသာချက်ရှိတယ်ဒီကားမှာက airbag ကလည်း6လုံးပါတယ်ပြီးတော့သတိထားပြီးကြည့်လိုက်ရင် ground clearance ကတော်တော်လေးလွတ်တယ်တောင်းတောင်းခြိုက်တွေဘာတွေညာတွေအဲနောက်ပြစိတ်ပူနေတဲ့မှာမိုးရင်းကြရင်လွတ်ပါမလားတော့ဘာလို့ကြာရင်ဒီကားကလုံးဝဖြည့်ရှင်းပြီးသားပဲเนาะ auto ကိုဖြည့်ရှင်းတာပြီးသားသူ့ရဲ့ကားပုံစံအရောတော့အခုမှ sport mode ကိုမထားရဘူးပြန်ပြောင်းမှာတော့ရမယ်ကိုယ်စိတ်နဲ့ export mode နဲ့ကမဖြစ်ဘူးကိုလေးချင်းပြီးတော့သွားလိုက်မယ်နောက်ဗီဒီယိုတွေကြာရင်တော့ကျွန်တော်ကြိုးစားပြီးတော့ဒီကားနဲ့ဥမာရန်ကုန်မန္တလေးကိုရောက်လာတော့ဘာလို့ညာတို့ကျွန်တော်စမ်းပြီးတော့မောင်းကြည့်မှရပါဘူးဆိုတော့ तू ကမိုင်428မိုင်ရရလို့ဆိုလာတာ哦ဆိုတော့ तू ရေးထားတဲ့မိုင်နဲ့ကျွန်တော်ရန်ကုန်မန္တလေးအကွာဝေးเนี่ยကွက်တီလောက်ပဲအဲ့တော့အားသွင်းတဲ့အခြေအနေကိုပြောရမယ်ဆိုလို့ရှိရင်လည်းခီးသွားမယ်ဆိုရင်30ကနေပြီးတော့80ရာခိုင်နှုန်းကို DC ပေါ့နော် DC ကျွန်တော် charging station မှာအားသွင်းရှင်30-35 မိနစ်လောက်နဲ့အားသွင်းတာပြည့်နိုင်တယ်ပြီးရင် AC ပေါ့နော် level 2 charger နဲ့သွင်းမယ်ဆိုတော့ကျောင်းစိတ်နေ8နာရီ10နာရီလောက်တော့သွင်းရလိမ့်မယ်ဘာလို့ဆိုတော့ဒီက battery size ကြီးွားတာဟုတ်သူ့ရဲ့ battery က 94.5 ဆိုတော့ narrow battery ပေါ့နော်ဒီကားနဲ့အဲ့ battery ထဲမှာအကိုက်ပဲနော်အဲ့ဒါမျိုးကိုကြိုက်နော် okay test ride ကတော့မောင်းကြည့်ပြီးသွားပြီเนาะအရသာကတော့ဘာနဲ့မှမလဲနိုင်အဲ့တော့ဒီဗီဒီယိုလေးအနည်းချက်ကိုပြောရမယ့်အချိန်ကိုရောက်ပြီမပြောလို့လည်းမရဘူးဆက်ပြောနေလို့ရှိရင်တ냐အေးနဲ့ရလောက်ဆက်ပြောရမှာဒီကားအကြောင်းက function တွေအများကြီးပါသေးတယ်ကျွန်တော်ခုနကပြောပြပေးသွားတာလေကားတစ်စီးလုံးမှာဆိုရင်အကျန်းမြင့်က50ရာခိုင်နှုန်း60ရာခိုင်နှုန်းလောက်ပဲရှိအောင်မယ်ကျန်တဲ့ click လို့ရတဲ့ function တွေအများကြီးပါသေးတယ်အဲ့တော့တကယ်အနည်းချက်ကိုကျွန်တော်ပြောမှရတော့မယ် okay အဲ့တော့အရာအကြောင်းပြောအောင် 4x4
forest gray လို့ခေါ်တယ်ဒီအရောင်ကြတော့ပြီးတော့ကြာကလာတူးတုံးများဒီလားဒီအပေါ်ကိုကြာတော့အမဲပေးတာတယ်နောက်တစ်ခုကြာတော့အဖြူကကြာတော့ဒီအောက်ကအရောင်ကအဖြူပြီးရင်အပေါ်ကိုအမဲနောက်တစ်ရောင်ကတော့ polar night black လို့ခေါ်တယ်အမဲတော့အမဲပဲဒါပေမဲ့အမဲအစစ်ကြီးလားဆိုလည်းမဟုတ်ပြန်သူလည်းတူးတုံးပဲဒီအပေါ်ကိုကြာတော့အမဲလုပ်ပေးတာအောက်ကိုကြာတော့ခုနပြောတဲ့ polar night black ပေါ့နော်သူကအရောင်လေးကနည်းနည်းလေးအမဲဟုတ်တယ်လို့မဟုတ်တယ်လို့အဲ့လိုမျိုးလေးအရောင်လေးသူလည်းတော်ကြည့်လို့လာတယ်ဒါပေမဲ့အဲ့အရောင်ကတော့မရှိတော့ဘူးလို့အခုသိရတယ်သူကဝယ်သွားပြီတဲ့နော်အဲ့တော့ညာဘက်ဆိုတော့သူကအမဲပဲနေကင်းနေရောင်ပါဆိုတော့အရောင်နည်းနည်းလေးပြောင်းတယ်နော်အဲ့ဒါတော့အဲ့သူဒီမှာရှိတဲ့အရောင်၃မျိုးအကြောင်းကျွန်တော်ပြောပြတာဘက်ထရီကိုတော်တော်အားရတယ်64.5ပါတာဖြစ်တဲ့အတွက်ရန်ကုန်မန္တလေးကိုအာမသွေးပဲရောက်နိုင်တယ်ရန်ကုန်ချောင်းသာငွေဆောင်ကိုအသွားပြန်ရနိုင်တယ်ရန်ကုန်ကြိုက်ထီးကိုအသွားပြန်ရနိုင်တယ်လို့ကျွန်တော်ယူဆတယ်เนาะတောင်းတချိန်ကြရင်ကျွန်တော် test ride ရန်ကုန်မန္တလေးတွေကလောတွေဘာတွေသွားနိုင်အောင်လို့ကျွန်တော်ကြိုးစားပါအောင်မယ်ပြီးလို့ရှိရင်အကြိုက်ဆုံးအချက်ကိုပြောပါဆိုလို့ရှိရင်အတွင်းကထိုင်ကုန်တွေတော်တော်ကြိုက်တယ်မဆက်ချဲ၄လုံးသလုံးပါတာလည်းကြိုက်တယ်နောက်ပြီးတော့ထိုင်ကုန်အပူကြီးပဲမဟုတ်အေးပါပေးနိုင်တဲ့အတွက်ကျွန်တော်တို့တော်တော်အဆင်ပြေနေပြီအဲ့မှာတကယ်အကြိုက်ဆုံးကိုပြောရမယ်ဆိုလို့ရှိရင် AR laser projection sensor လို့ခေါ်တယ်ဟိုးနောက်ဖုံးမှာကျွန်တော်ဆက်စားကြီးတော့လုတ်ခဲ့ရလေသူကတားတော့နဲ့ကတ်သွားလို့ရှိရင် laser light လေးပေါ်လာတယ်အဲ့ဒါလေးကို6နဲ့နေလိုက်လို့ရှိရင်နောက်ဖုံးပွင့်သွားတယ်နောက်ဖုံးပြန်ပိတ်တယ်အဲ့နောက်ဖုံးမှာလည်းဆောင်ဝဲအောင်တယ်เนาะလက်နဲ့ထိလို့ရှိရင်ဆန်စာနဲ့ထိလိုက်လို့ရှိရင်နောက်ဖုံးကပြန်တက်သွားတယ်အဲ့ဒါလေးကဒီကားတစ်စီးလုံးမှာအကျိုက်တဲ့အချက်လေးတွေပဲနောက်ပြီးတော့သူက V2 Aero V2V ပါရတယ်เนาะအဲ့ဒါကလည်းတော်တော်ကြိုက်တယ်ဘာလို့ဆိုဘာလို့ကြိုက်တာဆိုတော့တခြားကားတွေမှာကျွန်တော်လောလောဆယ်တော့မတွေ့သေးဘူးပေါ့เนาะ V2L ကတော့ရှိတယ် V2V ကတော့အဲဒီစီးပဲရှိသေးတယ်ကျွန်တော်အရင်ဗီဒီယိုတွေမှာတော့ကျွန်တော်ဆန်းပြရခဲ့ပြီအဲ့တော့ကျွန်တော်အခုပြောပြသွားတာအကုန်လုံးနားထောင်ကြည့်လိုက်လို့ရှိရင်စီသွန်ကမင်းကတကယ်မင်းပြောသမျှကားတွေအကုန်ကောင်းနေတာပဲလို့ထင်လိမ့်မယ်ဒါပေမဲ့ကျွန်တော်ပြောတာမပိုချောင်သိကျင်တယ်ဆိုလို့ရှိရင် VIP showroom လာပြီးတော့ကြည့်ရှုဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်ပြီးတော့ကျွန်တော်ထပ်ပြောလိုက်အောင်ပဲဒီကားဒီစီးမှာရှင်လို့ရတဲ့ကားမရှိသေးဘူးသိသွားပါတို့ဒီအလဲမှာ CRM မရှိတော့ဘူးဘာလို့ဆုံးလဲကြည့်ဒီအတိုင်းမရှိတော့ဘူးပြောချင်တာ